အလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ជួសុလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မေမေပိုင်လေးတို့တည်ချင်နေတဲ့1 byte လေးတွေရဲ့ပြောင်းလဲမှုလေးတွေအကြောင်းပဲဖြစ်ပါတယ်မေမေတို့ရေကိုယ်ပိုက်ထဲမှာရင်သွေးလေးစရှိနေပြီဆိုတာကိုသိလိုက်ရတဲ့အချိန်ကစပြီးတဖြည်းဖြည်းပိုက်ကလေးဘယ်တော့ထွက်လာမလဲပါရီဆက်ဖြစ်လာမယ်ဆိုတာကိုရင်ခုန်ပြီးသိချင်နေကြမယ်ထင်ပါတယ်။ကိုဝင်းရှိကစားကနေမွေးဖွားပြီးတဲ့အချိန်ထိမိမိတို့ရဲ့ဘိုက်ကလေးကတဖြည်းဖြည်းကြီးထွားပြီးပြောင်းလဲနေပါတယ်။ဒီဘိုက်လေးထဲမှာကလေးလေးဟာ6လလောက်အိမ်လေးလိုနေထွေးစွာနေထိုင်ရပါတယ်။မိမိစီကအာဟာရတွေနဲ့ကြီးထွားလာရပါတယ်။မမေတို့ကလည်းမမြင်ရသေးတဲ့ကိုပိုက်ထဲကကလေးလေးကိုစိတ်ကူးထဲမှာမှန်းဆာရင်ဘိုက်ကလေးကိုပုတ်တက်စိတ်ကူးတွေရင်နေခဲ့ရပါတယ်။ဒါကြောင့်မမေဘိုက်လေးတို့တည်ကျင်နေတဲ့ကိုဝင်ဆောင်စဉ်ပြောင်းလဲလာတဲ့ဝမ်ဘိုက်လေးရဲ့အကြောင်းကိုဗဟုသုတအနေနဲ့ဒီနေ့အတွက်တင်ဆက်ပေးလိုက်ပါရနော်။ဘိုက်ကလေးဘယ်တော့မှတိတိတတ်တာစထွက်လာတာလဲ။ကိုဝင်ဆရှိပြီဆိုတာနဲ့မိမိတို့မှာရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာပါစတင်ပြောင်းလဲလာတတ်ကြပါတယ်။မိမိပိုက်လေးတွေဆိုရင်ရင်တွေခုန်ပြီးစိတ်လှုပ်ရှားနေကြတဲ့အချိန်လေးပေါ့နော်။ရုပ်ပိုင်းဆိုင်ရာကတော့မူးတာအော့အန်တာစတဲ့ morning signal လေးတွေဖြစ်ပါတယ်။ဒါပေမဲ့ဒီအချက်တွေကလွဲရင်ဘိုက်ကလေးရဲ့အရွယ်စားကတော့ဆက်ဆံခြင်းမှာတိတိတတ်တာမပြောင်းလဲသေးပါဘူး။ကိုဝင်ရတတပတ်အစောပိုင်းလေးပတ်လောက်မှာကလေးလေးကနန်းစီလောက်ပဲရှိနေပါသေးတယ်။ဒါကြောင့်ပြန်ပြအားဖြင့်ကိုဝင်3လလောက်မှာအထက်ကကလေးလေးကတံမြူတီပမာဏလောက်ရှိတဲ့အချိန်လောက်မှာဘိုက်ကလေးကစပြီးထွက်လာတတ်ပါတယ်။ဒါတော့မိမိတယောက်နဲ့တယောက်ကမတူကြပါဘူးနော်။တချို့မိမိတွေဆိုရင်4လလောက်ထိဘိုက်ကလေးကတိတိတတ်တာမထွက်လာသေးပါဘူး။နောက်တစ်ခုကဘိုက်ကလေးထွက်လာပြီဆိုရင်ဘာတွေဆက်ဖြစ်လာနိုင်လဲကိုဝင်လေးလားလောက်မှာဘိုက်ကလေးစထွက်လာပြီဆိုတာ ਨੇ ဝမ်ဘိုက်အသားရည် ਨੇ အရေပြားကလည်းလိုက်ပြီးပြောင်းလဲလာပါတယ်အထူးသဖြင့်ဝမ်ဘိုက်အရေအစားကြီးမားလာတာ ਨੇ အများအရေပြားအောက်ကဆွဲဆန့်မှုပံ့ပိုးတဲ့အလွာလေးတွေကအပြင်ကိုတုံးချဲ့တယ်လို့ဖြစ်လာတဲ့အတွက်အကျိုးပြည့်ရာတွေစတင်ဖြစ်ပေါ်လာတတ်ပါတယ်အကျိုးပြည့်ရာဖြစ်တာကလည်းကိုယ့်ရဲ့အရေးပြားဆွေးဆန့်နိုင်ခံအားကိုနဲ့မျိုးရိုးဗီဇပုံမှာမူတည်ပါသေးတယ်။မိမိတော်တော်များများကတော့ကိုဝင်73ပတ်နဲ့21ပတ်ကြာမှာအကျိုးပြည့်ရာနီနီလေးတွေစပေါ်လာပြီးကိုဝင်ရင်လာတာနဲ့အများအကျိုးပြည့်ရာတွေကပို့ပြီးတော့ထင်းလာတတ်ပါတယ်။ကာကွယ်ခြင်းဒီကုသခြင်းတက်ပိုကောင်းပါသည်ဆိုတဲ့စကားအတိုင်းပဲဘိုက်လေးကိုဗိုက်တာမင် E, olive oilShield better ပါတဲ့အစီလေး cream လေးတွေကိုကိုဝင်3လလောက်ကလေးကကြိုတင်လိမ့်ထားနိုင်ပါတယ်ပြက်သွားရင်လည်းမစိုးရိမ်ပါနဲ့နော်အကျောပြက်ရလေးတွေကကလေးလေးမွေးပြီးရင်အယောင်ပြက်မိန်သွားလေးရှိပါတယ်မိမိတို့ရင်ဘိုက်ထဲမှာတလက်လက်တုံခါမှုလေးတွေစပြီးခံစားနေရပြီလားမိမိဘိုက်လေးတို့ပို့ပြီးရင်ခုန်ရတဲ့အချိန်ကိုရောက်ပြီနော်ဘိုက်ကလေးထဲမှာလိပ်ပြတောင်မှန်ခတ်တလူလူရားတလူလူတဖြက်ဖြက်တလက်လက်ခံစားချက်ကလေးတွေစတင်တဲ့အချိန်မှာဒါကတော့ကလေးရဲ့အစောပိုင်းလှုပ်ရှားမှုလေးတွေစတင်လာတဲ့ကာလဖြစ်ပြီးကိုဝင်၄လနဲ့၅လလောက်မှာစတင်လေးရှိကြပါတယ်ကလေးကန္နာမျိုးမဖြစ်သေးခင်မိမိတို့ကိုအချက်ပြတဲ့ sensation လေးတွေပေါ့အဲ့နောက်ပိုင်းမှာတော့ကိုဝင်၆လလောက်မှာကလေးကပုံမှုလှုပ်ရှားနိုင်လာပြီးသူ့ခြေထောက်တိတ်တိတ်လေးတွေရဲ့ပိုက်ထဲမှာထိတွေ့နေတဲ့ခံစားချက်လေးတွေကိုစတင်ခံစားလာရတော့ပါမယ်။ကိုဝင်ရင်လာတာနဲ့အမျှပိုက်ထဲကကလေးလေးကန္နာကိုခံစားလာရပါလိမ့်မယ်။ဘိုက်ပေါ်ကအမဲအစင်ကပါလို့ပေါ်လာတာလေ။ကိုဝင်ရင်လာတာနဲ့ဘိုက်ပေါ်မှာလင်းနီနီဂရာလို့ခေါ်တဲ့အမဲအစင်လေးအချောင်းလိုက်ပေါ်လာတတ်ပါတယ်။ဘိုက်ပေါ်ကအမဲအစင်နေမကဘူး။노디ကောင်းအယောင်မဲလာတာ။ကျိုင်းနဲ့ပေါင်ချံတွေမဲလာတာမျက်နာပေါ်မှာတင်းတိတ်လို့အမဲဆက်တွေဖြစ်လာတာတွေဖြစ်လေရှိတတ်ပါတယ်ဒါရီယာကိုဝင်ဆောင်တဲ့အချိန်မှာမြားပြလာတဲ့ဟော်မုန်းတွေထုတ်လွှတ်မှုကြောင့်အသားရေရောင်ရင့်လာခြင်း hyperpigmentation ကိုဖြစ်ပေါ်စေလို့ပဲဖြစ်ပါတယ်
ပိုင်မှာအစင်းချောင်းပေါ်လာတာကကိုဝင်23ပတ်လောက်မှာပုံမူတည်တာတတ်ပါမယ်။ဒါကပုံမှန်ဖြစ်စင်မဲ့ဖြစ်ပြီးကလေးမွေးပြီးရင်သူ့လိုလိုပြန်အရောင်ဖြော့သွားတတ်လို့မစိုးရင်ပါနဲ့နော်။တကယ်လို့တိတိတတ်တာယုံနေသွားစီချင်ရင်နော်အပြင်းသွားရင်နေရောင်ခြည်နဲ့ထိတဲ့ချင်းကိုကောက်ွယ်ပြီးတွားနိုင်ပါတယ်။နောက်တစ်ခုကတော့ဘိုက်ထွက်လာတာနဲ့ချက်ပါအပြင်းစုထွက်လာတာပုံမှန်လားတဲ့ကိုဝင်း26ပတ်လောက်ရောက်လာရင်ဝမ်းဘိုက်ကတဖြည်းဖြည်းအပြင်းဘက်ကိုချဲ့ပြီးကြီးထွက်လာတာနဲ့အမျှချက်ရဲ့အသွင်းပိုင်းကလည်းတဖြည်းဖြည်းနဲ့အပြင်းကိုစုထွက်လာတတ်ပါတယ်အခုလိုကိုဝင်းဆောင်ချိန်မှာမိမိဘိုက်လေးတို့ရဲ့ခန္ဓာကိုယ်ပြောင်းလဲလာမှုလေးတွေကပုံမှန်ပဲဖြစ်လို့ချက်လေးအပြင်းစုထွက်လာတာလည်းအန္တရာယ်မရှိပါဘူးနော်ကလေးမွေးပြီးသွားရင်ချက်ကသူ့အလိုလိုအထဲပြန်ဝင်သွားတတ်ပါတယ်။နောက်ထပ်တစ်ခုကဘိုက်ထဲကကလေးကအပြင်ကပါအတန်တွေချားနေရတယ်လေတဲ့။ကိုဝင်16ပတ်လောက်မှာဘိုက်ထဲကကလေးလေးကအပြင်ကမေမေအတန်ကိုချားနိုင်လောက်တဲ့အထိအချားအာယုံကဖွံ့ဖြိုးနေပါပြီ။မေမေအတန်ကိုချားနေရရင်ဘိုက်ထဲကနေပြန်လဲမတုံ့ပြန်တတ်သေးပေမဲ့သူနားထောင်နေတတ်ပါပြီ။ကိုဝင်26ပတ်လောက်ရောက်လာရင်တော့မိမိစကားပြောရင်တချင်းဆိုပြရင်အထင်းကနေပြန်ပြီးတုံ့ပြန်တတ်တဲ့အထိသူ့ရဲ့အုံနောက်ကဖွံ့ဖြိုးနေပါပြီ။အပြင်ကလုံဆုံမှုလေးတွေကိုဘိုက်ထဲကနေခြေတော်လေးနဲ့ကန်ပြီးသိရှိချောင်းပြန်တုံ့ပြန်တတ်ပါရင်ကလေးကိုတချင်းဆိုပြရတဲ့အခါဘယ်တချင်းဆိုပြရမယ်လို့တတ်တတ်မတ်မတ်မရှိပါဘူးနော်။မိမိအချိုက်ဆုံးတခြင်းလေးတွေဆိုပြပြီးဘိုက်ထဲကကလေးလေးနဲ့တန်ရုံးစင်တွေအချစ်တွေတိုးပွားနိုင်ပါတယ်။ဘိုက်ထဲကနေကလေးလေးကရေမွာတွေနဲ့ဖုံးအုပ်ထားတဲ့အတွက်သူကြားတဲ့အတန်ကအပြင်ရလို့ပီပီတတ်တာမရှိသေးပါဘူးနော်။နောက်တစ်ခုကတော့ဘိုက်ကလေးကိုဘာကြောင့်ခဏခဏပွတ်တက်ပေးဖို့လိုအပ်ပါတလဲတဲ့။ကလေးလေးကိုအပြင်မှာမတွေ့ရသေးခင်မိမိတို့အနေနဲ့ဘိုက်ကလေးကိုပပီးတာတပ်ပီးတာမကြမကြထိတွေ့ပီးတာကလည်းကလေးလေးကိုပျော်ရွှင်စေပါတယ်။သူတိတ်တနာပြုချက်တွေအရာဆိုရင်ဘိုက်ကလေးကိုမကြမကြပုတ်ပီးတဲ့အခါအထင်းကကလေးလေးကလည်းလှုပ်ရှားမှုပြပြီးပြန်လဲတုံ့ပြန်တတ်ပါတယ်တဲ့။ဒါကြောင့်မိမိတို့ကဘိုက်ကလေးကိုပုတ်တက်ကြည့်ပေးပါနော်။ဘိုက်ထဲကကလေးလေးမလှုပ်တော့ဘူးထင်ရင်ငြိမ့်နေရင်အမဲလိုလိုဘိုက်ကလေးကိုပုတ်တက်ပေးကြည့်ပါနော်။ထူးဆန်းတာကသူတို့လေးတွေရာအမေရဲ့အထီးတွေကိုဘိုက်ထဲမှာကလေးကခွဲခြားသိနေပါပြီတဲ့။ဒါကြောင့်မိမိဘိုက်လေးတို့အနေနဲ့ဘိုက်ထဲမှာကလေးကအပြင်ကအထီးတွေလေးတွေမှာတဆင်ချက်ချင်းမြစ်တာနဲ့ရင်းနှီးမှုတွေစတင်တိဆောက်လို့ရနေပါပြီ။နောက်တစ်ခုကမွေးဖို့နီးလာလေးကိုဘိုက်ကိုတည့်ရထက်လာလေးဖြစ်နေပါသလား။မိမိတို့ရဲ့မွေးဖွားကံနီးကိုဝင်6လာနီး6လလောက်အတွင်းမှာဝမ်ပါရဲ့ကြီးထွားမှုနှောင်းကလည်းအရှိန်အမြင့်ဆုံးဖြစ်နေပါတယ်။ကိုဝင်းဒုတိယ3လလောက်မှာကလေးလေးကနှစ်ပေါင်ဝန်းကျင်လောက်ပဲရှိရတာနဲ့မွေးဖွားကံဒီမှာ6ပေါင်ကနေ9ပေါင်လောက်အထိမြင်မြန်တက်သွားကြပါတယ်။ဘိုက်ကြီးကတဖြည်းဖြည်းကြီးလာတာနဲ့မိမိတို့မှာလှုပ်ရှားရခက်တာလမ်းလျှောက်ဖို့လေးလံလာတာအိယာအဆင်မပြေတာခါနာတာရင်ပူတာစသဖြင့်ဝေဒနာတွေခံစားလာရတာတက်ပါတယ်။မိမိတို့တွေမကပါဘူးဘိုက်ထဲကကလေးလေးကလည်းတဖြည်းဖြည်းကြီးလာပြီးအပြင်ထွက်ချင်လာပြီးဖြစ်လို့လှုပ်ရှားရခတ်လာပါတယ်တခါတလေသူတို့မလှုပ်ပဲငြိမ်နေတတ်ပါတယ်မိမိတို့အနေနဲ့ကလေးလှုပ်ရှားမှုကိုအဆက်မပြတ်စောင့်ကြည့်နေတင်ပြီးစိုးရင်ရရင်ကလေးဆရာဝန်နဲ့ပြတာဘူးလိုအပ်ပါတယ်နော်ဒီကာလာလေးကခက်ခဲနေပြီမဲ့ကလေးလေးနဲ့တွေ့ရဖို့နီးကန့်နေပြီဖြစ်လို့ခဏလောက်စိတ်ရှိရှိလေးထားပေးပါနော်နောက်ဆုံးတစ်ခုကတော့မွေးပြီးကလေးထွက်သွားရင်ဘိုက်ကလေးကဘလို့ချန်ခဲ့မှာလဲတဲ့မိမိတို့ရေကလေးမွေးပြီးချိန်မှာငကူဘိုက်ကလေးပြန်ဖြစ်ဖို့မျှော်လင့်မိကြတာမိမိအားလုံးတိုင်းပါပဲเนาะဒါပေမဲ့လည်းကလေးလေးထွက်လာဖို့တော့ဒီခန္ဓာကိုယ်ကြီးက6လလောက်အချိန်ယူပြီးဘိုက်ကြီးကိုကြီးထွားပြီးမွေးခဲ့ရတာဆိုတော့အထဲကကိုသွင်းအင်္ကာတွေဝမ်းပိုက်ချက်သားတွေကလည်းသူနေရာသူပြန်မရောက်သေးလို့ဘိုက်ကလေးကဖောင်းပွပွလေးဖြစ်နေဦးမှာပါခန္ဓာကိုယ်ကလည်းကလေးမွေးထားတာအရန်ပင်ပန်းနေသေးတဲ့အတွက်ပြန်လဲအကောင်းမွန်မှုအချိန်အရင်ယူပြီးအနားယူဆောင်ရှောက်မှုတွေအရင်ခံယူလိုက်ပါအောင်နော်တယောက်နဲ့တယောက်ရဲ့ခန္ဓာကိုယ်ဖွဲ့စည်းတည်ဆောက်မှုကိုယ်ဝန်ဆောင်စဉ်တတ်ခဲ့တဲ့အလေးချိန်ပုံမှုတည်ပြီးအရင်လိုပြန်ဖြစ်ဖို့အချိန်ယူနိုင်ပါတယ်
ဒါကြောင့်ဒီအချိန်မှာဖူဖူနွေ့နွေ့မိခင်ဘဝကို6လလောက်စောင့်ဆိုင်းခဲ့ရတဲ့ကလေးလေးနဲ့ချီနူးပြီးပျော်ရွှင်စွာဖြတ်သန်းနိုင်ကြပါစေလို့ဆုတောင်းရင်းဒီနေ့အတွက်ဒီမှာပဲရက်နာလိုက်ပါရစေနော်ဤ channel ဒီတင်တို့အတွက်အချိုးရှိသောဗီဒီယိုများကိုနေ့စဉ်တင်ဆက်ပေးနေသောကြောင့်နောက်ထပ်ဗီဒီယိုအသစ်များသင်ရင်သိရှိနိုင်စေဖို့အတွက် subscribe လေးလုပ်ပြီးဘေးအခောင်းလောင်းလေးကို on ထားပေးဖို့တောင်းဆိုပါရစေရှင်။